ပွဲကောင်းတစ်ပွဲဖြစ်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဆိုပြီးချန်ပီယံကိုချီးကျူးစကားဆိုလိုက်တဲ့ဂလိုဘယ်တီရှဲရန်ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့အတီအန်တာတိန်မန့်ချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့မှာကတော့ UFC ကတော့1 Champion ရှင်းမှာရုပ်ဆိုင်တဲ့စင်ကာပူနိုင်ငံမှာရှိတဲ့စင်ကာပူ Indoor Stadium ကြီးမှာသူတို့ရဲ့ပရိုမိုးရှင်းပွဲတစ်ပွဲကိုအအောင်မြင်မြင်နဲ့ကျင်းပနိုင်ခဲ့ပါပြီ UFC light heavyweight တဲ့ champion လူပွဲအပါဝင်တခြားသောစိတ်ဝင်စားပွဲရာတွဲဆိုင်တွေလည်းပါဝင်သွားခဲ့တာကြောင့်လူစိတ်ဝင်စားမှုမြင့်တက်ခဲ့တာပါဒီကနေ့ video ထဲမှာတော့ UFC 275 ပြိုင်ပွဲရဲ့ပွဲစဉ်တွေထဲကမှခေါင်းပွဲ၃ပွဲအကြောင်းကိုပွဲပြီး၃သက်ချက်အနေနဲ့ပြန်လည်တင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ် ပရမဇုံပွဲစဉ်ကတော့ခေါင်းပွဲအနေနဲ့ထိုးသက်ခဲ့ကြတဲ့လိုက်ဟေဗီဝိတ်တန်းရဲ့ကမ္ဘာချန်ပီယံလူပွဲဖြစ်ပြီးလက်ရှိချန်ပီယံဝိုင်းဖိုင်တာကြီးတယောက်ဖြစ်တဲ့တေရှဲရာနဲ့စင်ကာထိုးသက်သူဂျီရီပရိုဟက်စကာတို့ရဲ့အကျိတ်နယ်ရှင်မြိုင်သွားခဲ့ကြတာပါတေရှဲရာကတော့အသက်40နှစ်ရှိနေပြီဖြစ်ပေမဲ့ချန်ပီယံအဆုနဲ့ထိုက်တန်တဲ့လက်စွမ်းလေးရှိသလိုဒုတိယအဆင့်ရှိတဲ့
ကျွန်တော်တို့ကပြီးတော့ဘီဂျီဂျီဆရာကြီးတက်ရှဲရာကပဲစပြီးတော့ဝင်လုံးတော့တာပါဂရောင်းပိုင်းမှာဆရာကြားတဲ့တက်ရှဲရာကြောင့်ပရိုဟက်စကာတယောက်ဝင်လုံးနာကိုကာကွယ်ရင်းကနေပဲတိတ်ထောင်ခံလိုက်ရတာပါပရိုဟက်စကာရဲ့ကာကွယ်မှုအပိုင်းကလည်းအတော်လေးကိုကောင်းမွန်ပြီးတော့လင်းမြန်ခဲ့တာကြောင့်တက်ရှဲရာအပေါ်ကနေဖိမထိုးခင်မှာနေရာယူမမှန်တဲ့ကာကွယ်မှုအသင့်ပြင်နိုင်သွားခဲ့ပါတယ် ပွဲချင်းအတော်ကြာတဲ့အထိအပေါ်ကနေတက်ရှဲရာကဖိထိုးခွင့်ရရှိခဲ့ပြီးတော့ဘရိုဟက်စကာကလည်းပြန်ယုံထားတဲ့အချိန်တွေကတော့အတော်လေးကိုအနေရမြားတဲ့အနေထားမှာရှိနေခဲ့တာပါအခက်မသိရင်ရီယန်နက်ဂက်ချုပ်ပိုဇယ်ရှင်ကိုရရှိသွားမှာဖြစ်ပြီးတက်ရှဲရာကပွဲသိမ်းပေးသွားနိုင်တဲ့အနေထားရှိခဲ့ပေမဲ့ဘရိုဟက်စကာကလည်းအကောင်းဆုံးယုံထွက်ပြခဲ့တာကတော့တကယ်ကိုအဆိုပါပွဲစဉ်ရဲ့အဖြေလို့ဆ
Shenga Lube, Nitari Neve, Pison Dwagirava, Padama Chi Bigani, Teixeira, Crown Boma, Lenine, Akawe, Yubo Possession Unit, Chema, Pluhaska, Tiogale, Tong Simon Nibe, Quavido, Togera, Teixeira, Dio, Atolego, Tinao, Tokan Kelayabare, Tibuemaro, Pigi Siadi, Teixeira, Pluhaska, Crown by Mashemiago, Twimigabare. ဒုတိယအချက်ရောက်မှာကတော့ပရိုဟက်စကာရဲ့စတန်ဖိုက်ပိုင်းကိုပုံမှုတွင်းမြင်ခဲ့တာဖြစ်ပြီးတော့အသက်အရွယ်ပိုင်းကတိုက်မမြင်တော့တဲ့တက်ရှဲရာကိုစတန်ဖိုက်ပညာကောင်းတွေကိုပြတ်ပြီးခဲ့တာပါလက်သေးချက်တွေကအပပြင်းထန်လွန်လာပြီးတော့ပြန်ဘက်ကိုအထိနာစေခဲ့တာကြောင့်တက်ရှဲရာတယောက်ဂရောင်းဂိမ်းကိုကစားဖို့စတင်ပြင်ဆင်ခဲ့ပေမဲ့ပရိုဟက်စကာကလည်းတိတ်တောင်ထပ်မံမပေးအောင်သတိထားပြီးတော့
setai thone mu de pyu lou yin ne ground number akwet de jwe twa ga da ba a di chain ma be prohas ka tyao myet khong kwe twa ga pi lo twe ri le setai thwat la ga da ba poe chain cha la da ne a mya chain san mu ga ator le pyin than la ga pi lo tatya a chi ma fighter tyao song ga lo twe thwat tan yu ri lo phit ni ga ba bi prohas ka ga lo stand fight bai ma ator le kaung mon de lo thwat la de lat di jet twe ga le teixeira ko a thi na si ga ba de Teixeira ye take down jaw ground game pyaung twa ga ya pi lo Prohas ka ga le a paw si ga ni thot tat khwin ya shi ga de lo tatya chi pi ga ni ma Teixeira ga le a khwin ye pyan ya ga pyan ma de na phat fighter ri ye a swan gung thot tat mu ri jaw pwe a le pyaung ri mya ga pi lo bdu nai ma le so da tat at pyo lo mya ga da jaw praitat dwi ayon go long wa go phan sa nai ne pwe kaung de pwe phit khe da ba stoda a chi ma so yin le Teixeira ye take down ni ne a du pwe chin twa law di ground game ma chi ga ya da ba Teixeira ga pyan ba blue paw ma lou mya aw a paw ga ni phi pi lo chauk khe da jaw Prohas ka ga le yong pyan ga ya pi lo a kaung song pyan le yong thwat pya twa ga da ba mye pyin paw ma shi ni se phit de Teixeira go lin lin myan myan khwa tho ga pi lo tu tho lite de lat di jet dwe ga le Teixeira go a thi na si ga pyan ma de Stoda chi pi ga ni ma le Teixeira a khwin yin ya shi ga bi me rian ne ga chauk ne pwe thain mo thi ni sat ga bi me le Prohas ka ga Come on, Teixeira, M triangle, Chokwadrigo, a commons on Pibia Dwagger, Prohas Kagule, Dibuema, Tolego, Chijuyama, Prohas Kagale, Crown by my lower machine, I get be me, Nayashibu, look at the Chokwadri, Mami,
ကစားသွားခဲ့တာကတော့တကယ်ကိုချီးကျူးစရာပါနောက်ဆုံးအချီရောက်လာတဲ့အချိန်မှာကတော့တက်ရှဲရာကတော့စတန်ဖိုက်ပိုင်းမှာဖွင့်ထိုးခဲ့ပြီးတော့ပရိုဟက်စကာရဲ့မျက်နှာကိုအချိန်ပေါင်းများစွာထိမှောင်ထိုးတက်ခဲ့ပါတယ်နောက်ဆုံးအချီရောက်တဲ့အချိန်မှာနေအောင်စလုံးကတော့တလုံးပိုင်းထဲမှာကြာရှုံးနေပြီဖြစ်ပေမဲ့ချန်ပီယံဆိုတဲ့ဂုဏ်သိက္ခာကိုရရှိဖို့အတွက်ကောင်းမွန်ဆုံးနေအောင်စလုံးစူးစမ်းခ
Wego Tenga Zabido, take down a Yashida Mane, and now you know Yanan Bime. Teixeira got up, pray that we go, Piopiemu, Pena, and Budra, Agon Tomiro, Kazagi, Yamare. Eddie Luneve, Puejin Pigani, second by Lumagaro, Bruhas Kagaro. Teixeira, Hagwata Kugani, Lebego, Amiya Choine, Rienege Choneve, Puetin Dogabio, and Nayashi Tonagiraba. Asuba nine wedge up, Bruhas Katiogaro. UFC, like heavyweight, champion a titty of Chilla Gabio, Otamazo, UFC man, Napueda to the Gabio, Tongwem Yama, champion Chilla Gare, fighter Diop Chilla Garaba, Puepimagaro, Jiri Bruhas Katiogaro. General Dita Pokaune, Swansong Yigo, Mapiata, Nangelu, Tongman Mare, now Puema, General Pokaun Lamaba, General Puema tanging up Yoget Lubabe. Tipuego, Patama Achimabe, 99, Nason Achimabe, 99, Balu Pozan, Nilan Neve, 99, General Kesa Mashibabu, Tipuego, Nai Lai Daga, Takego, and Oziaba, Puetrema, Puete Kaitan, Lubu, General Nene Lu Atuare, Tajame Akulu, Nason Achidi, Yoshi Doga Raba, Tipuegaro, Takego Simene, Tuyegoni, Shimjainet, Taiwet Kubabe, Tago General Lomagu, Changita Bare, Subiole, Pioja Doga Raba. ဒီပွဲစဉ်ကိုပြန်လဲခြုံငုံတုံးသက်ပေးရမယ်ဆိုရင်တော့ဘရူဟက်စကာကလည်းစတန်ဖိုက်ဘိုင်းမှာတေရှေရာကိုပုံမှုဖိအားပေးကစားနိုင်ခဲ့ပြီးတော့တေရှေရာကလည်းသူ့ရဲ့အထင်အမှားတွေကိုခေါင်းပိုင်းကိုယူပြီးတော့တိုက်တောင်းလုပ်ဖို့ပြင်ဆင်သွားခဲ့တာပါတေရှေရာရဲ့ခေါင်းပိုင်းကိုရောက်ရှိသွားတဲ့အချိန်မှာခေါင်းနဲ့မှာအကွက်တွေကျွေးခဲ့သလိုရီယန်နဲ့ကက်ချုပ်ယူဖို့ပြင်ဆင်ခဲ့ပြီးအမ
ွင်းချုပ်သွားနိုင်ခဲ့တာပါဒါပေမဲ့နောက်ဆုံးမှလည်းလွတ်နေတဲ့ဟာကွက်တစ်ခုကနေတရှဲရာကိုရီယန်နဂက်ချုပ်ယူပြီးတော့ပွဲသိမ်းပြသွားခဲ့တာကတော့ဒီပွဲရဲ့အဖြေတစ်ခုဖြစ်သွားခဲ့ရပါတယ် UFC ပြိုင်သက်တွေကတော့တတော်နှစ်ယောက်ရဲ့ဒုတိယမြောက်မကြေပွဲပြန်လည်ဖြစ်ပေါ်စေခြင်းခဲ့ပြီးတော့နောက်တစ်ခေါက်သာပြန်လည်ရောက်ရှိသွားမယ်ဆိုရင် Global Teixeira ကအနိုင်ရရှိသွားမယ်လို့ခန့်မှန်းနေခဲ့ကြတာပါဒီပွဲမှာလည်း Prohaska ကကံကောင်းလို့နိုင်သွားခဲ့တယ်ဆိုပြီးတော့မှမှတ်ချက်ပေါင်းများစွာပေးနေခဲ့တာပါပရိသတ်တွေအမြင်မှာရောဒီပွဲမှာ Prohaska ကပုံမကောင်းမွန်ခဲ့သလားဒါမှမဟုတ် Teixeira ကပုံမကောင်းမွန်ခဲ့သလားဆိုတာကိုကျွန်တော်ရဲ့ကွန်မမလွတ်လပ်စွာမျှဝေပေးသွားလို့ရပါတယ်ခင်ဗျာဒုတိယမြောက်ပွဲစဉ်ကတော့ UFC အမျိုးသမီး Flyweight တန်ချန်ပီယံလူပွဲဖြစ်ပြီးလက်ရှိချန်ပီယံ Shaq Chan ကိုနဲ့ Tyler Santos တို့ကစားသွားခဲ့ကြတာပါဒီအမျိုးသမီးပွဲစဉ်မှာကလည်းအပြန်အလှန်နဲ့အတော်လေးကြည့်ကောင်းခဲ့ပြီးတော့အထူးသဖြင့် Tyler Santos ကဘရာဇီးသူ BB Ground ပိုင်းကိုဥတီကစားသွားခဲ့တာပါသူရဲ့ take down တွေကမကြာခဏတွေ့မြင်ခဲ့ရပြီးတော့ ground ကစားရမှာလဲအတော်လေးကိုကောင်းမွန်ခဲ့တာကြောင့်လက်ရှိ champion Shaq Chan ကိုနေနဲ့မြေပြင်မှာရုန်းကန်ခဲ့ရပါတယ် Shaq Chan ကstand fight ဘိုင်းမှာအားတာပြီးတော့ Santos က ground ဘိုင်းမှာအားတာခဲ့တာကြောင့်ကြည့်ကောင်းတဲ့ပွဲစဉ်ဖြစ်ခဲ့တာပါတစ်ချက်တစ်ချက် Santos ရဲ့ချုပ်ကွက်နဲ့ take down တွေက submission နဲ့ပွဲပြီးသွားနိုင်လောက်တဲ့အထိကောင်းမွန်ခဲ့တာကိုလည်းတွေ့မြင်ခဲ့ရပါတယ်ရှက်ချန်ကိုဘက်ကလည်းလက်ရှိချန်ပီယံပီတာစွာပဲတိတ်တောင်းကာကွယ်မှုအပိုင်းနေနဲ့ပြိုင်ဘက်ကိုတံပြန်ကစားမှုတွေမှာအရန်ကောင်းမွန်ခဲ့ပါတယ်5မိနစ်5ကြီးကစားခဲ့ရသလိုလက်ရည်ကလည်းအပြန်လန်နဲ့ချိန်ကောင်းခဲ့တာကြောင့်ပွဲရှင်ပြေမြောက်တဲ့အထိအနိုင်ရှုံးမပေါ်ခဲ့ပါဘူးဒါပေမဲ့ရှက်ချန်ကိုရဲ့လက်သီးချက်တွေကတော့တိုင်လာဆန်တိုစ်ကိုပုံမထိမှန်သွားခဲ့တာကြောင့်နောက်ဆုံးမှာတော့တိုင်အဆုံးဖြတ်ကိုခံယူခဲ့ရတာဖြစ်ပြီးလက်ရှိချန်ပီယံရှက်ချန်ကိုကပဲအမတ်နဲ့အနိုင်ရရှိသွားခဲ့လို့ချန်ပီယံဘွဲကိုဆက်လက်ထိန်းသိမ်းသွားနိုင်ခဲ့တာပါပွဲအပြီးမှာကတော့ရှက်ချန်ကိုတယောက်ကတော့အခုထိုးတက်ရတဲ့နေရာကစင်ကာပူပါအရန်ကိုပူပါတယ်ကျမပွဲတွေထိုးတက်ပြီးတိုင်းမှာကျမရဲ့စိတ်ထဲမှာချန်ပီယံဖြစ်မယ်ဆိုတဲ့စိတ်ကတော့ရှိပါတယ်ကျမရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ချိန်နဲ့လေမရှိပါဘူးဒါကြောင့်ပို့ပို့ပြီးတော့တိုးတက်အောင်လေ့ကျင့်ဖြစ်ပါတယ် MMA ပြိသက်တွေကိုပြောချင်တာကတော့ကျမရဲ့နှလုံးသားထဲကိုဒီနေရာမှာမြုပ်နှံထားတယ်ဆိုတဲ့အကြောင်းပါပဲကျမကတိုင်လာစီကတိတ်တောင်းတွေကပွဲမစခင်ကတည်းကမျော်လင့်ထားပြီးသားပါဒါက MMA ဖြစ်တာကြောင့်နေရာစုံကနေရမှတ်ရေတွက်နိုင်ပါတယ်ဆိုပြီးလည်းပြောဆိုသွားခဲ့တာပါနောက်ဆုံးပွဲစဉ်ဒီနေ့တင်ဆက်ပေးချင်တာကတော့အမျိုးသမီး Strawweight တန်းရဲ့ပွဲစဉ်တစ်ခုဖြစ်တဲ့
champion hong ni phit lar de chang wei li ne yuwana ro ka za twa kai ja da ba yuwana ga stand fight ne ka za bo pye sin kai bi do wei li bat ga ro a sa bai ma a ne kin yong kan kai ya ba de pwae chain cha la da ne a mya wei li ye take down ni ko twe myin kai ya bi do pwae ga le chi kaung na kai da ba chang wei li a ni ne take down ni ko ma cha kana so de lo lou yin ne a mat twe ya ni kai bi do yuwana ga ro a so ba chok kwat twe ga ni yong thwa bo be a dik tha bi ka za ni kai ya da ba ဒုတိယ အချိန်မှာကတော့ယိုဝါနာဘက်ကပိုအားစိုက်ပြီးတော့ထိုးတက်လာသလိုစောင်းဝေလီဘက်ကလည်းအကောင်းဆုံးတုံ့ပြန်ကစားသွားနိုင်ခဲ့ပါတယ်ဒုတိယအချိန်ပွဲချိန်နှစ်မိနစ်ခွဲလောက်အရောက်မှာကတော့အနီးကလာပြီးထိုးဖို့ချင်းကလာတဲ့ယိုဝါနာကိုစောင်းဝေလီကနောက်ပြန်လက်သီးနဲ့ကွက်တီထိုးနိုင်ခဲ့တာဖြစ်ပြီးအဆိုပါချိန်မှာပဲယိုဝါနာကလက်ချသွားခဲ့ပြီးတော့စောင်းဝေလီကပဲအဆိုပါအလဲထိုးနေပဲအနိုင်ရရှိသွားခ
ပြီးတော့အဆိုပါအနိုင်ရလက်ကိုရရှိသွားနိုင်စေခဲ့တာပါဝဲအပြီးမှာကတော့ចောင်းဝေလီတယောက်ကကျမဒီနိုင်ပွဲကြောင့်အရင်ပျော်ရွှင်ရပါတယ်ကျမယိုဝါနာကိုနိုင်မယ်လို့မျှော်လင့်ထားတယ်လို့ဖြစ်ခဲ့ပါတယ်ကျမပြန်လာပါပြီကျမဒီပွဲအတွက်အရင်တည်ငြိမ်ပြီးတော့အေးအေးဆေးဆေးပါပဲအခုငါကယိုဝါနာနဲ့တိုက်ခိုက်နေတာမဟုတ်ပါဘူးငါ့ကိုငါတိုက်ခိုက်နေတာပါဆိုပြီးတော့လေခုခုကိုပြန်လဲပြောဆိုသ
ဲ့ကစားသမားဘွားကနေအနာယူဖို့ဆုံးဖြတ်သွားလိုက်ပြီပဲဖြစ်ပါတယ်။ယူဝါနာကတော့သူ့ဆုံးဖြတ်ချက်အပေါ်ဒါကအခိုက်အတန့်လေးတစ်ခုပါပဲ။ဒီဆုံးဖြတ်ချက်အတွက်လွန်ခဲ့တဲ့တစ်နှစ်လောက်ကတည်းကစဉ်းစားခဲ့တာပါ။အချိန်နည်းတစ်ခုခုဖြစ်ခဲ့ရင်ကျမအနာယူမယ်လို့ပေါ့။ဘာလို့လဲဆိုတော့ဒီလောကထဲမှာ16နှစ်ကျော်ရပ်တည်ခဲ့ပြီးပြီလေ။ကျမဒီအတွက်အများကြီးရင်းနှီးခဲ့ရပါတယ်အခုကတော့ကျမဘွားကိုပျော်အောင်နေဖို့အချိန်ရောက်ရှိလာပါပြီဆိုပြီးတော့လည်းပြောဆိုသွားခဲ့တာပါအစကတော့အနာယူဖို့မရှိခဲ့ပေမဲ့အခုလိုအလဲထူးရှုံးပွဲကြောင့်အနာယူဖို့ဆုံးဖြတ်ခဲ့တယ်လို့လည်းဆိုကြပါတယ်ကဲကျွန်တော်ဒီနေ့တင်ဆက်ပေးသွားတာကတော့မနေ့ကကစားခဲ့ကြတဲ့ UFC 275ကခေါင်းပွဲ၃ပွဲကြောင်းရဲ့ပွဲပြီး review လေးကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ